ကျွန်တော်တို့ဟိုခွဲသွားခဲ့တာ15နှစ်ပြည့်သွားပြီဆိုအချင်းချင်းမှာခွဲရမှာပဲနောက်ထပ်16နှစ်ပြည့်18နှစ်ပြည့်တွေမှာလည်းဒီလိုပဲသတိရနေကြအောင်ပါပဲသူ့ကိုကျွန်တော်ဖြစ်နိုင်လူပြန်ဖြစ်စေချင်တယ်တချင်းချင်းမှာဒါရိုက်တာအဖိုးကြီးတယောက်ကသူ့အစ်စ်ကလေးတယောက်ကိုဇာကားတွေရိုက်ချင်သေးတယ်အခုကျွန်တော်တို့ဟိုခွဲသွားခဲ့တာ15နှစ်ပြည့်သွားပြီဒါမဲ့လည်းသူကဒီနေ့တည်းဒီသူပြိတ္တတွေအားလုံးအရင်ထဲမှာမသိပါဘူးဘယ်တော့မှသိဆုံးသွားမဲ့သူမျိုးမဟုတ်ပါဘူးနောက်ထပ်16နှစ်ပြည့်18နှစ်ပြည့်တွေမှာလည်းဒီလိုပဲသတိရနေကြအောင်ပါပဲဒီလိုအထိမ့်မှန်နေမဟုတ်ဖဲနဲ့လည်းအချောင်းတိုက်ဆိုင်မှုရှိတိုင်းမှာလည်းသူ့ကိုသတိရနေကြအောင်ပါပါပဲအဲ့ဒီအချိန်ကာလတခုတော့ပြန်ပြန်ရောက်သွားတာပေါ့ဗျာအဲ့လို SSC ရှေ့မှာဟိုအသေးအံပြန်များရအောင်မလားဆိုတော့မျောလင်းချက်နဲ့ SSC ကိုလိုက်သွားခဲ့တဲ့အချိန်လေးအဲ့ SSC ရှေ့မှာမမိုးငိုတာကိုမြင်ပြီးတော့ဟာတာတာကြီးဖြစ်သွားခဲ့ရတဲ့ခံစားမှုတွေအဲ့တွေကတော့ဒီအချိန်နေရောက်တိုင်းတော့ပြန်ပြီးတော့သတိရနေအောင်မှာပါပဲဟိုစဉ်အချိန်တွေတန်းတာမှန်မောကျန်လို့ခြင်းရဲ့ဘူးလေဇူလိုင်17တုန်းကကျွန်တော်ကအဲ့ဒီတုန်းကမအေးဝင်းပေါ့နော် Lucky 7 35လမ်းရုံငန်းမှာကျွန်တော်တက်ရှိတစီဇာကားအတွက်ပိုစတာဒီဇိုင်းရပြီဆိုလို့နမူနာရပြီဆိုလို့ကျွန်တော်သွားကြည့်တယ်အဲ့ဒီဒီဇိုင်းကိုသွားကြည့်နေတဲ့အချိန်မှာပဲဖုန်းဝင်လာကိုသားကြီးခေါ်လို့မရလို့တဲ့သူ့အရင်ဖုန်းလမ်းဆက်တာကိုသားကြီးခေါ်လို့မရလို့ဆိုတော့စိတ်ပူပါစိတ်ပူပြီးတော့ကျွန်တော်ဘောက်ထော်လိုက်သွားဘောက်ထော်လိုက်သွားတဲ့အချိန်မှာပဲစိတ်ထဲမှာပြန်ရမယ်လို့ပဲထင်ပါတယ်ဟိုသူသတိလစ်သွားတာသူနေမကောင်းဖြစ်ပြီးသတိလစ်နေတာမျိုးလို့ပဲမျောလင့်တယ်အဲ့ဒီဘောက်ထော်ပြည်သားရာထိတ်ကိုရောက်ရောက်ချင်းပဲအဲ့ဒီအေးတာလန်ထိတ်မှာတားညီကားနဲ့တွေ့တယ်တားညီကမျိုးကြီး SSC လိုက်ခဲ SSC လိုက်ခဲဆိုတော့စိတ်ထဲမှာနည်းနည်းအားတက်သွားတာပေါ့နော်ဒါဆိုတော့ဒါဟိုနေမကောင်းဖြစ်တာပဲအသေးတန်ပြဖြစ်တာပဲဖြစ်လိမ့်မယ်ဆိုပြီးတော့အာကားပြန်ကွေ့ပြီးတော့ SSC ကိုလိုက်သွားလိုက်သွားတော့ SSC ရောက်တော့ကြီးလိုက်တော့ကိုသားညီငိုနေပြီစနေသားငိုနေပြီနောက်တော့မမိုးငိုနေပြီအခုကြီးလိုက်တော့ကိုမရှိတော့ဘူးလို့ទីလိုက်တယ်အဲ့ဒါလေးပေါ့ကိုသားညီပြောတဲ့စကားအတိုင်းပါပဲသူအဲ့ဒီကအကြောင်းကျွန်တော်စကားဆက်မိလို့ပြန်ပြောတိုင်းမှာသူပြောတဲ့စကားတစ်ခုရှိတယ်ကျွန်တော်တို့ညီကိုနှစ်ယောက်ဗျာတဲ့ဟိုတည်တဲ့အခန်းနေခဏခဏရိုက်ခဲ့ဘူးတဲ့ဖြစ်နိုင်ဟိုကျွန်တော်တယောက်ယောက်ကဘေးနားနေကတ်လို့អော်လိုက်စေခြင်းတဲ့ကတ်လို့អော်ပြီးအခုကိုပြန်ထလာစေခြင်းတဲ့တကယ်အစိတ်ထဲမှာအဲ့လိုပဲပေါ့နော်ဒီလားအိမ်မြန်ရောက်တဲ့အထိလည်းပဲအကိုသားကြီးရေလိုက်သွားကြတယ်ပေါ့နော် SSC ကနေ body ပြန်တယ်လာပြီးတော့အကိုသားကြီးရေလိုက်သွားကြတယ်လိုက်သွားကြတဲ့အထိလည်းပဲစိတ်ထဲမှာဒါကြီးကရုပ်ပြည့်ရကြီးလက်ခံလို့မရသေးဘူးနိုင်ပေါင်းများစွာကြာတဲ့အထိလည်းလက်ခံလို့မရသေးဘူးတလကျော်ပေါ့တလကျော်လောက်ချတာပေါ့ကျွန်တော်တင်ထားတဲ့ post ကကျွန်တော်ကလေရင်နဲ့အသွားပြန်လုပ်တယ်ဝက်စားတက်တာတွေကားနဲ့ထည့်ပေးလိုက်တယ်ထည့်ပေးလိုက်တော့အဲ့ flight cancel ဖြစ်သွားတော့အခုအေးလို့ကျွန်တော် flight cancel ဖြစ်သွားပြီမပြန်ပြစ်တော့ဘူးပေါ့အဲ့ဒါဆက်နေပေါ့ကွာဆိုတော့ဆက်နေရောက်တယ်ကိုဝက်စားတွေမရှိတော့ဘူးဝက်စားတွေကကျွန်တော်ကားနဲ့ထည့်ပေးလိုက်ပြီလို့ပြောတော့ရတယ်တဲ့ကိုဟာတွေဝဲတယ်ဆိုတော့ကျွန်တော်အင်ကြီးကတော့ကျွန်တော်မိမျိုးဆိုတော့ jacket တွေပါအပူအပွက်ထားတော့ကျွန်တော်အင်ကြီးတော့ယူမဝက်တော့ဘူးသူစီကအဲ့ဒီ hash puppies ညဝက်ပေါင်းပြီလေကျွန်တော်ယူဝက်ခဲ့ပြီးတော့ကျွန်တော်အကိုတို့ကျွန်တော်ရန်ကုန်ရောက်တော့မှပဲပြန်လျှော်ပြီးတော့ပေးပါတော့မယ်ဆိုပြီးတော့ကျွန်တော်ကြောပွေတဲ့ထည့်ပြီးတော့ယူပြန်ဝက်ပြီးတော့ကြောပွေတဲ့ထည့်ပြီးယူလာခဲ့နှစ်တွေတော်တော်ကြာတဲ့အထိ
အဲ့ဒါလေးကကျွန်တော်တို့အတွက်အမှတ်တရပါဘောနော်ဒါသူနဲ့ကျွန်တော်နဲ့ကြားတဲ့ကတခုပြီးတော့အမှတ်တရနောက်ဆုံးကြံခဲ့တဲ့ပစ္စည်းလေးအမှတ်တရပစ္စည်းလေးတခုပေါ့ကျွန်တော်ကိုသားကြီးနဲ့နှစ်ယောက်တွဲတဲ့ပုံရိုက်ခဲ့တာမရှိဘူးရှူတင်ပုံလေးတော့ပဲရှိရဲ့နှစ်ယောက်တွဲတဲ့ပုံတသက်မမတ်ရိုက်ခဲ့တာမရှိဘူးနောက်တခြားအမှတ်တရပစ္စည်းတွေပါညာတွေဘာမှမရှိဘူးကျွန်တော်စာအုပ်အဖုံးကိုသူဆွဲပေးမယ်လို့ပြောပေမဲ့မဆွဲပြစ်သွားခဲ့ဘူးဆိုတော့အဲ့ဒီဘောင်းမီလေးတထည်ရပဲသူနဲ့ကျွန်တော်နဲ့ကြားရတဲ့အမှတ်တရပစ္စည်းလေးတစ်ခုဖြစ်ပေါ့သူတို့ရောတင်းထားရတယ်ရှိပါတယ်ဒါမဲ့ကျွန်တော်ဒီနှစ်မှာတော့ကိုသားကြီးကိုကျွန်တော်နဲ့ထပ်တူချစ်တဲ့ကိုသားကြီးနဲ့လုံးဝမဆုံဘူးလိုက်တဲ့ကျွန်တော်ရဲ့မန်နေဂျာကိုသူ့ရဲ့ birthday present မှာကျွန်တော်အဲ့ဒါလေးကိုအမှတ်တရအဖြစ်နဲ့ lesson ကမ်းပေးလိုက်မေမျိုးမှာရိုက်ဖြစ်ခဲ့တဲ့ဇာကားတွေကတော့အများကြီးပဲဗျ။အဲဒီတော့ကနောက်ဆုံးရိုက်ခဲ့တဲ့ကားမေမျိုးမှာနောက်ဆုံးရိုက်ခဲ့တဲ့ကားကနတ်သမီးချီတိုင်းဆိုတဲ့ကား။အများကြီးပါပဲမေမျိုးမှာအဲဒီသီရိမြမဟိုတယ်မှာတော့ကျွန်တော်တို့ဂျားတွေကအမတ်တရတွေကပြောလို့မကုန်ပါဘူး။လနဲ့ချီပြီးနေကြတော့ကျွန်တော်တို့ကတစ်ခါတစ်ခါပြင်ဦးလေးမှာတက်ပြီးကားရိုက်လို့ရှင်4 5 6လနေကြတော့ဆိုတော့အမတ်တရတွေကတော့အများကြီးပါပဲ။ကျွန်တော်ကိုယ်တိုင်ဒီနေ့တည်းဒီပြင်ဦးလေးရောက်တိုင်းကျွန်တော်ဘယ်ဟိုတယ်မှာတဲမလဲမေးလို့ရှိရင်ကျွန်တော်တိတိမြန်မာဟိုတယ်အခန်းနံပါတ် 207 အဲ့မှာပဲတဲနေတော့မှာပဲအဲ့တော့ကျွန်တော်တဲခဲ့တဲ့ 207 ပေါ့နော်အခုထိလည်းမေမျိုးမှာဘာကားကိုဘယ်သူနဲ့ပဲသွားရိုက်ရိုက်ကျွန်တော်တိတိမြန်မာဟိုတယ် 207 မှာပဲဆက်ပြီးတဲဖြစ်နေတော့မှာပဲအဲ့ဒါဘယ်လိုရောက်လဲသူ့တို့ရလို့လူနဲ့တူရှိခဲ့ဘူးတဲ့နေရာတွေကိုကျွန်တော်ပြန်သွားနေကြတော့ရှိတယ်ဗျသူနဲ့ကျွန်တော်နဲ့က2004မှာစရိုက်ဖြစ်တယ်သူမဆုံးခင်3နှစ်လောက်မှာစရိုက်ဖြစ်ကြာနေပြီ9နှစ်မထိုးခင်ဆိုတော့ဇက်ကတကစရိုက်ဖြစ်ရာနေပြီးတော့တယောက်ကိုတယောက်အရန်တိတဲ့ဒါရိုက်တာနဲ့မင်းသားဖြစ်သွားခဲ့ပြီးတော့ဆက်ဆံရေးကဒါရိုက်တာနဲ့မင်းသားဆိုတာလည်းပို့ခဲ့တယ်အကိုကျွန်တော်ပေးခဲ့တဲ့ယုံကြည်မှုကလည်းတော်တော်လေးကြီးပါတယ်ဆိုတော့အမှတ်တရတွေပြောမယ်ဆိုရင်တော့အများကြီးပဲမမရင်ရလေနောက်တစ်ခုကအဲ့ဒီသူနဲ့ကျွန်တော်နဲ့ရိုက်နေတဲ့အချိန်လေးမှာပဲကျွန်တော်ကိုနိုင်ငံခြား project တစ်ခုအလုပ်လုပ်ဖို့ကမ်းလှမ်းလာခဲ့တယ်နိုင်ငံခြား producer တယောက်ကအလုပ်လုပ်ဖို့ကမ်းလှမ်းလာခဲ့တယ်အဲ့ဒါလေးနဲ့ပတ်သက်လို့သူပြောသွားတဲ့စကားလေးဆိုရင်ကျွန်တော်ဒီနေ့ထိမမေ့ဘူးညိုကြီးတယ်အဲ့ဒီ project နဲ့ပတ်သက်လို့တဲ့ကိုဘာမစုခိုင်းတော့တဲ့ညိုကြီးဇလန်းကိုကိုသိပြီးပြီတဲ့ကိုနဲ့လိုက်တဲ့နေရာမရှိဘူးတဲ့အခုအားနာလို့ဆိုပြီးတော့ဇွတ်မထက်နဲ့တဲ့ဘယ်နေရာပဲဖြစ်ဖြစ်ဘာပဲဖြစ်ကို့ခိုင်းတော့တဲ့အဲ့ဒီစကားလေးပြောသွားတာကျွန်တော်တို့တော်တော်ချစ်သွားတယ်ဗျအဲ့ဒီအချိန်မှာသူကနံပါတ် 1 မင်းသားလေနံပါတ် 1 မင်းသားတယောက်ကသူ့ကိုဘာမဆိုခိုင်းတော့အဲ့ဒီ project အတွက်ညိုကြီးဘယ်နေရာပဲဖြစ်ဖြစ်ကို့ခိုင်းတော့ဆိုတဲ့စကားကိုသုံးပြီးတော့ပြောသွားခဲ့တာလေးကိုကျွန်တော်ဒီနေ့ထိမမေ့ဘူးတကယ် appreciate လုပ်တယ်အော်တူနေရပြောရညုံမင်းလွင်ဆိုတာခြာထိတ်ပါဆိုအဲ့လိုခြာထိတ်တရားကိုသူကြိုဆိုခဲ့တဲ့ပုံစံအမိုက်တယ်ဗျအဲ့အဲ့ဒီဟာကတော့ This is true ပဲပေါ့နော်ကျွန်တော်တို့ပတ်သက်ပြီးရုံချီမှုရလာသူကြောင့်ပါအဲ့တော့အဲ့တော့ရအောင်လောက်ပါဘာရဘောအကူနဲ့ကျွန်တော်နဲ့ကကျွန်တော်က26ကျွန်တော်က26အကူက41လေ15နှစ်လောက်ပါဒါတော့တကယ်တမ်းပြောရင်တော့ဟိုအကိုနဲ့ကျွန်တော်နဲ့ပေါင်းတာကဒါရိုက်တာနဲ့မင်းသားပေါင်းတာမျိုးတည်းလေသိလားလှုပ်ချင်တာတကူကိုဝါသနာပါတဲ့လှုပ်ချင်စိတ်ရှိတဲ့သူနှစ်ယောက်ပေါင်းပြီးတော့ဆွတ်လုပ်ကြတဲ့သဘောမျိုးပဲဗျသိလားဟိုတယောက်ကိုတယောက်ဒါရိုက်တာကမင်းသားကိုဆက်ဆံတာမျိုးမင်းသားကဒါရိုက်တာကိုဆက်ဆံတာမျိုးတွေတိတ်မရှိမိုက်တယ်ဗျပြောရတော့အဲ့လိုပဲပြောပါဦးသူ့ကိုကျွန်တော်ဖြစ်နိုင်လူပြန်ဖြစ်စေချင်တယ်တစ်ချိန်ချိန်မှာဒါရိုက်တာအဖိုးကြီးတယောက်ကဒွေအစ်စ်ကလေးတယောက်ကိုဇာကားတွေရိုက်ချင်သေးတယ်ဟုတ်လားမဟုတ်လားဖြစ်နိုင်လားမဖြစ်နိုင်လားမသိပေမဲ့က
ျွန်တော်စိတ်ကူးထဲမှာတော့အဲ့ဒီတိုင်းလေးဖြစ်စေခြင်းမိတယ်ရိုက်တာအဖိုးကြီးတယောက်နဲ့ဒွေးအစ်စ်လေးတယောက်နဲ့ဇာကားတွေရိုက်ချင်သေးတယ်